မင်္ဂလာပါမြစီမာ live tv channel ကိုအခမဲ့ကြည့်ရှုနိုင်မှာဖြစ်ပြီးပြသပြီးသားဇလံတွဲရီအစီအစဉ်တွေကို180ကျပ်လုံးနဲ့ပြန်လည်ကြည့်ရှုနိုင်မယ်မြစီမာ tv application ကို download လုပ်နီးအသုံးပြုနီးတို့ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြစီမာ tv application ကိုဖုန်းတွေက browser တွေကနေတဆင့် download လုပ်နိုင်ပါတယ် chrome firefox opera စတဲ့ browser ရဲ့ address bar မှာ link ကိုရိုက်ထည့်လိုက်ပါအလိုအလျောက် download လုပ်ပြီး install လုပ်ပေးသွားမှာဖြစ်ပါတယ်ဖုန်းရဲ့ screen မှာပေါ်နေတဲ့မြစီမာ TV application ကနေအသုံးပြုလို့ရပါပြီအားကစားသတင်းတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးကြပါတယ်ဖိလစ်ပိုင်လက်ဝဲကျော် Manny Pacquiao ဟာဇူလိုင်လ22ရက်နေ့အစောပိုင်းက WBA Champion Keith Thurman ကိုအနိုင်ယူပြီးလက်ဝဲတမိုင်းတစ်လျှောက်အသက်အကြီးဆုံး Welterweight Champion ဖြစ်လာခဲ့ပါတယ်အသက်40နှစ်ရှိပြီဖြစ်တဲ့ဘက်ကီယိုဟာသူထက်10နှစ်ငယ်တဲ့အမေရိကန်လက်ဝဲကျော်ကိတ်တာမန်ကိုအမတ်နဲ့နိုင်ရခဲ့တာပါဒီပွဲကိုနာမည်ကြီး Las Vegas က MGM Grand Garden Arena မှာထိုးသက်ခဲ့တာဖြစ်ပြီးတော့ Welterweight Champion Floyd Mayweather အပါအဝင်ပရိသတ်ပေါင်း1000ခွဲခန့်ကကြီးစုအားပေးခဲ့ကြပါတယ်ဘက်ကီယိုအနေနဲ့ကိတ်တာမန်ထက်လက်ရည်ပိုသာခဲ့ပြီးပထမအချီမှတင်ကိတ်တာမန်ကျန်းမာပေါ်လဲကျခဲ့ပေမဲ့လည်းအမေရိကန်လက်ဝဲသမားကိုပွဲချီပြေး12ချီအထိရေကုန်ရေခမ်းထိုးသက်ခဲ့ရတာပါဒါပေမဲ့လည်းအမှတ်ပေးထားရင်3ဦးအနက်2ဦးကတော့ဘက်ကီယိုကို135မှ132နဲ့အနိုင်ပေးခဲ့ပြီးတော့ဂျန်နက်2ဦးကတော့134 133မှနဲ့ကိတ်တမန်ကိုအနိုင်ပေးခဲ့တာပါဒီပွဲကပြောစရာကောင်းခဲ့ပါတယ်ကျွန်တော်ရဲ့ပြိုင်ဘက်ကဖိုက်တာကောင်းတစ်ယောက်ပါလက်ဝဲသမားကောင်းတစ်ယောက်ဖြစ်ပါတယ်သူတန်ပါခဲ့ပါတယ်လို့ဘက်ကီယိုကပွဲပြီးမှပြောခဲ့ပါတယ်ရှုံးပွဲကြုံစည်းခဲ့ရတဲ့ကိတ်တမန်အနေနဲ့လည်းဘက်ကီယိုနဲ့ပွဲမတိုင်မီမှာကစားသမားဘဝရှုံးပွဲလုံးဝမရှိအောင်ကစားထားနိုင်သူပါဘက်ကီယိုကတော့နောက်ဆုံးထိုးသက်ခဲ့တဲ့ဆက်တပွဲမှာ၄ပွဲအထိရှုံးနေခဲ့ပြီးကစားသမားဘဝတစ်လျှောက်လုံးမှာတော့62ပွဲနိုင်9ပွဲရှုံးပြီးတော့2ပွဲတည်းရေမှတ်တမ်းကိုရရှိထားတာပါကျွန်တော်ပြိုင်ပွဲအတွက်လက်ခုပ်တီးပါရစေသူကအရန်ခက်ခဲတဲ့ပြိုင်ဘက်ပါသူကတိုက်ခိုက်နိုင်ပါတယ်ဒီလူကစစ်တီတော်တယောက်ပါလို့ဘက်ကီယိုကပြိုင်ဘက်ကိုလည်းချီးကျူးခဲ့ပါတယ်ဒီပွဲကနေခန့်မှန်းခြေဒေါ်လာသန်း20လောက်ရရှိခဲ့တဲ့ဘက်ကီယိုဟာကိတ်တမန်ရဲ့ WBA Welterweight Super Champion ခပ်ပတ်ကိုရယူခဲ့ပြီးမှတော့အခုဆိုရင်သူဟာ Welterweight တန်းမှာအဓိကကစားသမားတစ်ယောက်ဖြစ်နေပါပြီ။ Weight တန်း၈တန်းရဲ့ကမ္ဘာချန်ပီယံဖြစ်တဲ့ Pacquiao ဟာနောက်ထပ်ကြိုးဝိုင်းတဲ့မဝင်ခင်သူဟာအထက်လွှတ်တော်အမတ်တူအနေနဲ့သူ့ရဲ့အလုပ်တွေကိုပြန်လုပ်ဖို့ဖိလစ်ပိုင်ကိုပြန်သွားအောင်မယ်လို့လည်းပြောပါရယ်ခင်ဗျာ။